ခါလေးကြည့်ဟိုဘက်တခုလုံးကိုကြောင်းလဲစီနေအရာဖြစ်စေတဲ့သူရလဲသူတွေလည်းတီချာရှိတယ်တီချာရှိတယ် so I have been talking about many bad teachers now let me talk about three we remember teachers who are very bad and who are very good okay number one teachers his name was Prince Louis say our Prince Louis I think I have it told about him to my wife as well he said our Prince Louis was my very first English teacher as well and he was our dorm the Louis dorm there who are all in charge which outlines their rights, responsibility. ဆိုတော့ကိုယ့်ကိုခွန်အားဖြစ်စေတဲ့အရာလေးတွေကိုတရားနဲ့တရား share လုပ်ဖို့ပေါ့နော်။ဆိုတော့အဲ့ဒါလေးကိုကျမတို့တရားနဲ့တရားရေးထားလေးဖတ်ပြီးတော့အော်ဆိုကျမဆိုလို့ရှိရင်ဒီနေ့ကြားလေးပုံရွေးလိုက်ပေါ့နော်။အဲ့ဒီကြားလေးကိုဖတ်ပြီးတော့ကျမဆရာမဖြစ်ရတဲ့အတွက်ကျမကိုယ့်ကိုယ်ကိုပေါ့နော်ပျော်တယ်ကိုယ့်ကိုယ်ကိုဂုဏ်ယူမိတဲ့အရာလေးကိုခံစားရတယ်ပေါ့။